မြန်မာနိုင်ငံရဲ့ရှေးခေတ်ဓမ္မသက်စီရင်ထုံးတွေအရပဲဖြစ်ဖြစ်တည်ဆဲဗုဒ္ဓဘာသာဝင်မြန်မာမျိုးသမီးတွေလက်ထက်ထိမ်းမြားခြင်းဆိုင်ရာစည်းကမ်းချက်တွေဟာကောင်းမွန်မိသားဖြစ်တာမို့1954ဥပဒေကိုရုပ်သိမ်းခိုင်းတဲ့မျိုးဆောင်ရေးဘော်ဥပဒေမူကြမ်းကိုလုံးဝလက်မခံနိုင်ဘူးလို့မျိုးသမီးလှုပ်ရှားတက်ကြွသူတွေကဇွန်လ19ရက်နေ့မှာပြောဆိုလိုက်ပါတယ်အမျိုးသမီးခွင့်ရေးကိုလေးစားလိုက်နာဖို့လိုပြီးအခြေခံလူခွင့်ရေးတွေကိုထိန်းချုပ်ဖို့မကြိုးစားသင့်ဘူးလို့လှုပ်ရှားတက်ကြွသူအမျိုးသမီးတွေကမြန်မာနိုင်ငံအမျိုးသမီးများနေ့မှာပြောဆိုခဲ့ပါတယ်ဥပဒေမူကြမ်းဆိုတာနောက်ပိုင်းဆွဲတဲ့ဟာတွေပို့ပို့ပြီးလွတ်လပ်လာပို့ပို့ပြီးတရားမျှတဥပဒေဖြစ်လာအခုကသိရမလားရှိပြီးသားဥပဒေကမလွတ်လပ်ရင်တော့မလွတ်လပ်တဲ့ဥပဒေကိုသွားမှာအခုရှိပြီးသားဥပဒေကကောင်းနေတာကိုမကောင်းတဲ့အဲကောင်းတဲ့ဟာကိုဖယ်ပြီးတော့မကောင်းတဲ့ဟာတွေအစားထိုးမယ်ဆိုတော့အတို့နေနဲ့လုံးဝလက်မခံနိုင်ပါဘူးဟောညစွာဘုရားရှုမခဲ့တာကမကောင်းလို့ဆောင်ကောင်းမှုဆောင်ဖြစ်အောင်ဖြစ်ဖို့ထားအဲ့သုံးချက်အဲ့သုံးချက်ထဲကိုချက်ရတော့အများကြီးပေါ့နော်အဲ့သုံးချက်ကိုဒီဗုဒ္ဓဘာသာဝင်နဲ့အားလုံးရဲ့ရင်ထဲကိုတကယ်လေးလေးနက်နက်ရောက်သွားပြီးတော့ဒီတိုင်းလက်တွေ့ကျင့်သုံးလာတဲ့အထည်ဟောပေးရုံနဲ့တို့မှတောင်းရင်ရှိပါတယ်အဲ့ဒီကကြော်ပြီးတော့ဒီလိုမျိုးဟိုမဆိုင်တဲ့ပြိဿတွေဝင်ဆွတ်ဖက်တဲ့လူတွေကြားထဲမှာဝင်ဆွတ်ဖက်တာမျိုးတွေပြီးတော့အဒီလိုရှိမှာကဒီတဲ့ပုံပြီးကပြောရင်ပုံဝင်လင်းလင်းပြောရင်အဒီလိုကတန်ကမှိုင်းတိတ်ခံရတာလည်းကြားပါပြီဆိုတော့အဲဒီလိုမှာတန်ခါကအဒီလေးယူသေးပါဒါပေမဲ့အဲ့တန်ခါကဝီနင်းနဲ့ညီတော့ဒီမြတ်စွာဘုရားရဲ့အဆုံးအမတရားနဲ့ညီတော့အဆုံးအမတရားတွေကိုပဲအမှန်ကန်ကန်ဟောပြောပြီးတော့တန်ခါတွေတော့ဖြစ်တင်ပါတယ်ဒါပေမဲ့အဲ့လိုစောစောလိုမျိုးအဲ့လိုမဟုတ်ဘဲနဲ့တန်ခါဖြစ်တိုင်းအဒီလိုကကြောက်နေရမယ်တန်ခါဖြစ်တိုင်းအဒီလိုကဘာမှဝေဖန်ခွင့်မရှိဘူးမြတ်စွာဘုရားပြောခဲ့တာတမန်သင်္ကပ္ပမှန်ကန်သောအတွေးနဲ့ဝေဖန်ပိုင်းချမှာဥပဇက်လောရမယ်လို့ပြောထားတာအဲ့လာကောမလုံရဲတဲ့အထိအဒီလိုကိုဖိနှိပ်ချုပ်ချယ်လာရောမကပဲအခုဒီအမျိုးသမီးတွေကထပ်ပြီးချုပ်ချယ်အောင်မဲ့ဆိုတော့အဲ့တော့လုံးဝလက်မခံနိုင်ဘူးဆိုတာပြောချင်ပါတယ်မျိုးသမီးခွင့်ရေးဟာနိုင်ငံတကာနဲ့ရှင်ရင်မြန်မာနိုင်ငံမှာနှိမ်ချနေတဲ့ဖြစ်ပြီးနိုင်ငံရေးလူမှုရေးတွေမှာပါဝင်မှုကလည်းနှဲပါနေသေးတဲ့အကြောင်းမျိုးသမီးတွေကသူတို့ကြိုက်နှစ်သက်သူကိုထိမြှောက်ခွင့်ရှိတာဟာအခြေခံခွင့်ရေးပဲဖြစ်တယ်လို့ကရင်မျိုးသမီးဖွံ့ဖြိုးရေးအဖွဲ့ကနော်ဆူဇန်နာလှလှဆူကတုံ့ပြန်ပြောဆိုပါတယ်ဒါလည်းဆိုနိုင်ငံတကာနဲ့ပဲရှင်လားအာဆီယံနဲ့ပဲရှင်လားပေါ့နော်ကျမတို့ရဲ့အမျိုးသမီးတိဆောင်မှုကတော်တော်လေးနည်းနေသေးတယ်နောက်ကျနေသေးတယ်ဥမာအပြင်ကျမတို့ဆိုလို့ရှိရင်ဒီအာဆီယံကွန်ဖရင့်စီအဲ့မှာဆိုလို့ရှိရင်ဒီအမျိုးသမီးအခွင့်အရေးနဲ့ပဲပတ်သက်တာပဲဖြစ်ဖြစ်စီဒေါ်နဲ့ပဲပတ်သက်တာပဲဝင်ရောက်ဆွေးနွေးတဲ့အခါမှာကျမတို့မြန်မာပြည်ကအမျိုးသမီးတွေဆွေးနွေးမှုအိမ်တမအားနည်းတယ်ပေါ့နော်ကိုယ့်ရဲ့လူမျိုးကိုချစ်ရမယ်တမိုးထားရမယ်နော်ရင်ချင်းကိုထိမ့်သိမ်းရမယ်တမိုးထားရမယ်အဲ့လိုပဲအာကိုယ့်နဲ့မတူကွဲပြားတဲ့ရင်ချင်းမှုတွေကိုလည်းကျမတို့နားလည်ရမယ်တမိုးထားရမယ်နော်နောက်ပြီးတော့အာကျမတို့အဲ့လိုမျိုးဒီရင်ချင်းကိုထိမ့်သိမ်းခြင်းနဲ့ဆိုလို့ရှိရင်မိသားစုအမိသားမျိုးနဲ့ကိုယ့်ရဲ့သားသမီးကိုထိမ့်သိမ်းတဲ့လုပ်တင်တယ်လို့ပဲခြင်းတယ်အဲ့လိုဥပဒေနဲ့အာပြတ်ရန်လာတော့မဖြစ်ဖြစ်နဲ့အမျိုးသမီးတယောက်ရဲ့ဒီအိမ်တော်ဘက်ရွေးချယ်မှုကသူ့နဲ့ပဲဆိုင်ရလို့ချင်တယ်လေသူ့နဲ့ဆိုင်ရအဲ့တော့သူ့ရဲ့လွတ်လပ်ခွင့်ကိုဆွမ်းမိုးခွင့်မရှိဘူးပေါ့နော်မြန်မာဗုဒ္ဓဘာသာဝင်အမျိုးသမီးတွေရဲ့ထိမ်းမြှားခွင့်ကိုကန့်သက်ချုပ်ချယ်ဖို့ကြိုးစားတဲ့မျိုးဆောင်ဥပဒေချမ်းဟာခေတ်နောက်ပြန်ဆွဲနေတာဖြစ်ပြီးလုံးဝလက်မခံဘူးလို့ရန်ကုန်နိုင်ငံရေးသိပ္ပံကျောင်းကိုတည်ထောင်သူမဇင်မာအောင်ကဆိုပါတယ်ကျပိုင်းလေးအတွင်းကပဲကျမဟိုအမျိုးဆောင်ဥပဒေကိစ္စနဲ့ပတ်သက်ပြီးတော့ကျမတို့ထုတ်ပေါ်လို့ဆိုရင်ဇာညာချက်တွေထုတ်ရတဲ့အနေအထားတည်းဖြစ်လာတယ်ဆိုတဲ့ကိစ္စကဘာလဲဆိုတော့မိကုန်းထုတ်စရာရှိတယ်ကျမတို့အမျိုးသမီးတွေရဲ့လူမှုရေးအပညာရေးနိုင်ငံရေးအခွင့်အရေးတွေမှာတကယ်ပဲကျမတို့ကခွဲခြားဆက်ဆံအခမ်းအနားမရဘူးလားဆိုတာပြန်ပြီးတော့မိကုန်းထုတ်စရာဖြစ်တယ်ဘယ်လိုဘယ်လိုထင်လဲအမျိုးဆောင်ဥပဒေကဘယ်လိုလဲဆိုတော့ဟိုဘယ်လိုပြောမလဲပြီးခဲ့တဲ့ဟိုကျမဒီလိုမျိုးအခြေခံပြီးတော့ပြောတယ်။နောက်ပြီးတော့လက်တွေ့ဒီမှာပါ။ကြီးလိုက်ရတယ်။ဒီတော့ data တည်ဆတ်ချာနဲ့ကောက်ပြီးတော့လောက်တာမျိုးမဟုတ်ပဲနဲ့ဒီမျိုးဆောင်ဥပဒေကိုနိုင်ကွာ emotion ကိုအခြေခံပြီးတော့ထွက်လာတဲ့ဥပဒေလို့ကျမတို့အဲ့လိုမျိုးနားနေတယ်။အမျိုးသမီးတွေရဲ့တူးချင်းရွေးချယ်ပိုင်းမှာဖြစ်တဲ့ဒီကိစ္စ။တူးချင်းရွေးချယ်ပိုင်းမှာဖြစ်တဲ့အကြောင်းကိုတူးချင်းစီရဲ့စဉ်းစားဆင်ခြင်တော်ရရတဲ့ဝန်ဆိုင်တယ်။သူတို့တူးချင်းစီရဲ့စီးပွားရေးလူမှုရေးပညာရေးဘလောက် empower ဖြစ်တဲ့အပေါ်မှာပဲလူတည်ရတဲ့အကြောင်းအဲ့ဒီကိစ္စတွေကိုဖြည့်ဆည်းပေးပေးတယ်။တစ်ဖက်ကဟိုတားဆီးဖို့ပဲစူးစမ်းနေတာပါ။ဒါကျွန်တော်လက်ခံနိုင်စရာအကြောင်းမရှိဘူးပေါ့နော်။အဲ့လိုပဲ။